YouTube မဟာ channel မှာတင်ဆက်ထားသောဗီဒီယိုဇာတ်ကားတစ်ခုလုံးကိုဖြစ်စေတစိုက်တည်းတာကိုဖြစ်စေကူယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးအနက်တားမြစ်ထားပါရခင်ဗျာကူယူဖော်ပြခဲ့ပါကစက်တွေရီဥပဒေပုံမှ66ကြောင်းခန့်ငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှ33ခါဝေးရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်သုံးနှစ်ထပ်မပေါ်တော့ထောင်တန်းနဲ့ငွေတန်းသိန်း30နှစ်ရက်လုံးဖြင့်ကြာတင်နိုင်ကြောင်းအတိပေးအပ်ပါရခင်ဗျာဆိုရဲဥပဒေသားတိုင်းခင်ဗျားကျွန်တော်ဦးစားပေးပါတယ်ခင်ဗျားခင်ဗျာကျေးဇူးပါတယ်ခင်ဗျားလည်းကျွန်တော်နဲ့လေဟိုတိုက်ဆိုင်မှုမှာဖြစ်နေမလားလို့ပါဟိုကျွန်တော်တခုတော့မေးချင်တယ်ဘာများလဲဟိုခင်ဗျားဟိုစနေသမီးများဖြစ်နေမလားလို့ပါနာမည်ပြောစာမလိုပါဘူးဟုတ်တယ်ရှင်ဟိုကျမစနေသမီးဟိုအဲ့ဒါဆိုရင်လေဟိုရှင်ကဟိုကျမတို့ရဲ့တိုက်ဆိုင်မှုတစ်ခုများဖြစ်နေမလားမသိဘူးရှင်ကတောက်ကြသားများလားဟုတ်တယ်ဗျာကျွန်တော်တောက်ကြသားပါဟိုကျွန်တော်ကဒီပြားပေါ်မှာရေရေချေဖို့တွေ့လေစနေသမီးတယောက်ရဲ့အကူအညီလိုအပ်နေတယ်ဟုတ်ကျမလည်းတောက်ကြသားတယောက်ရဲ့အကူအညီလိုအပ်နေတာရှင်ဟုတ်ဒီလိုပါကျွန်တော်ရေရာချီမာတော့ကျွန်တော်ညီမလေးတွေ့ပါကျမကတော့ကျမရဲ့အမေတွေ့ပါကောင်းပြီလေဟို second lady first နေနဲ့ကျွန်တော်ဦးစားပေးပါလေဟိုခင်ဗျားမေတွေ့ကျွန်တော်ဘလူးပူညားမလဲဆိုတော့ပြောပါဟုတ်အားတော့လည်းနားပါရဲ့ရှင်ဟိုကျမအမေက63နှစ်ဆိုတော့လေရာဟုထောက်မှာရေ64ခွပူဇော်ပေးရမှာရပါလေကျွန်တော်ပူဇော်ပေးပါအဲ့ဆိုရှင်ညီမလေးတော့ကျမဘာလို့ပေးရမလဲဟုတ်ကတော့အသက်20နှစ်ဆိုတော့ဟိုစနေသမီးတယောက်ကစနေထောက်မှာပဲဒီ22ခွပူဇော်ပေးရမှာ။ကဲအဲ့ဒါဆိုရင်ရာဟုထောက်ရင်သွားလိုက်ကြ
ကျွန်တော်ကျွန်တော်ညောကပဲကျွန်တော်ကျွန်တော်ညောကဘဝလူလူပါပဲဒါကြောင့်လဲဒီလိုနေရာမှာအိတ်ကိုဆိုင်ရတာဆိုညာပေါ့ကျွန်တော်ကုလို့ကုညီရတဲ့အတွက်ဟိုရစနေသမီးအတူပဲကျေးဇူးတင်ပါတယ်ကျွန်တော်ကုညီရတဲ့အတွက်လဲဘုရားတောက်ကြတာကျေးဇူးများကျေးမှာပဲဒါကျွန်တော်ကုညီပါကောင်းပါ Andy, Andy, Manidi, Manidi, Hobby, but do mamma see out? She's a hair, she's a อันนี้อันนี้สิเหรออ๋อตะมี้ล่ะตะมี้มันนักก็ร้องอ่ะพยาบาลเยอะๆขึ้นไปลูกပြောล่ะเว้ยอันนี้ด้วยเลยอ่ะซ้อยชั่วตรงเลยอ๋อแกต้องไล่ต้องอันนี้เนี่ยไปที่มีมั้ยเอียๆๆกระโดดเนาะอันนี้เอียๆต้องอ๋อมาทําเนี่ยป้ามาถ่ายเลยป้ามาถ่ายมายาบาได อ๋อมาทายมายาบาได้อันนี้นี่ก้าวเลยเนาะอืมก้าวล่ะเราไม่เข้าป่าวก็แต่นี่สวยตะนี่งวยดีจ้าเลยเลียอะไรแผ่นหน้าเลยสรุปอืมถ้าได้นี่มันไม่ก้าวเลยสิเฮ็ดได้นี่ฉันมันเนี่ยมาเปลี่ยนอ่ะมีมีมาเหรอนี่ก้าวเลยล่ะก้าวมาเลยอ๋อถ้าตาเลียโทรโมล่ะหมดเลยอันนี้ด้วยอ๋อทุกข์ชาลูกเว้ยทุกข์เลยไม่ป่าวอันนี้ ถ้ามาเรียกปုံတော့คุณน่ะมันนี้สิด้วยเอ๊ะมองขึ้นมองเนี่ยตะมี้เนี่ยไอ้ใจกูตลอดตีด่าเว้ยตะมี้อ่ะนี่มันเล่ปုံတော့พนักก็ล้วนๆตะชาพนักซีด่าหมดกูเจซุเบ๋กเว้ยเจซุเบ๋ บ้าแม่แล้วหนูวะแม่อ่ะเลยตะนิดๆนี่มิ้นจะมาบ่ไม่ทุบทุบจริงๆเบี้ยหนูเมียเมียตะนุ่ถิ่นเนี่ยวะแม่อ่ะเลยบาตะบี้ดิเสียสิแล้ววะกูจะมาบ่งูจิตาบาผิดเลยแม่หนูอ่ะลงก็ลงลงมาแล้ววะกูจะมากูฉิดตาเลยฉิดตาวะฮะงารู้จะมาฉิดตาเนี่ยกว่าวะงารู้จะมาเนี่ยไม่ตุ่ยเลยเนี่ยตุ่ยเลยเนี่ยซ้องซีเนี่ยเนี่ยฉิดอะเพียงแค่ยังผิดเนี่ยวะถ้าก็กว่างาบ่มาดีญีมาดิจะบ่สิดาวะเปียตัวเลยยอกะเ
ောင်ကိုနားလဲပါတယ်ကဲဟောင်းနားလဲတယ်ဆိုလို့ကျဲမင်းမတပည့်ဆိုင်ဒီဇိုင်းပြီးပြီလားလုံနေလေကွာမင်းကလေကဲမင်းများလုံလေမင်းဘောဘောဆက်လာမင်းဘယ်လိုပြောမလဲသူကပြောပါစေဩဒီကားရလဲဖုန်းမေမေမေအမေဒီမှာဘာကြည့်နာလဲမေရဲ့ဟင်ဒါရီဟောဒူလာပေးသွားရလဲမောင်ခင်မောင်တင့်လေမန်းသေးပြန်လဲဆောင်နဲ့အမေကိုစားကြမုန်နေတမီးကိုတော့ဒီပုံတော်ဖနှက်ကလေးဖနှက်ကလည်းတုံးလာတော့တမီးရဲ့ပြီးတော့တမီးကဒီပုံတော်ဖနှက်ကိုအမျက်စီးတယ်မလားဘာလို့ယူထားလိုက်တာလဲမေ
哦，也许也没有的，别的啥，没有老高忙啦。比如，他们呀，帮侬分那点，免息的嘛啦，他们那是不老赖的呢。是什么米？挂个微信嘛不？他们呀，来过，谁在那里别的啥？哎，你谁在那说话？他们呀，叫他。哦，他们呀，老多啊，没啦，给。你没什么路的嘞，走走走进来走。小王妹，那一位老陈伢子，妹妹在路上站里路到边来没哩？伢子，妹，我陪伢妈哩，妹在爷爷家打起啦，阿龙身边嘞，陪伢妈来到家打掉嘞，身边对了，不讲那阿妹。嘿，身边嘞，出来比了，宝贝乖。人家妹，你一路到路上，你不能给点伢侬，是不到来了呢？好点嘛，妮子，开嘛。可那呗，辛苦永久管理不了，嘛妮子有，工地处理先发的上回来，毕业嘞，他才你这个，嘛妮子有几句空白的呢？给，发个过我，发进来。老舅妈，我去就来对，就是伢一舅妈老表一把在，不然舅妈提供你对个，过春年春时的老舅在当外面路来表一把。讲嘛，讲嘛。这样包裹不留留下。哦，哎，包裹啊，现在对我身边他也包裹啊，是啊。弟妹过年对我身边他也住院嘛，把路都把他马路骗掉。哦，好吧，是啊，都是现在对我的爸妈老啥的拍照一下，俺俩都把体重骗掉嘛。大叔爷，哪有路有俺俩干啥路看？哦，好的，是啊，俺说都对那种的。No， 不对呢，都 easy 一点嘛，都那一路吹飘的。好的。下对面请他表面。农业当妈妈的，啊，狗子嘛，他们家独套的当妈的路，独拿着没事没。他们家老东啊，这个老开心的嘞，他们家独撇东啊，这个不
ตั้งแต่นั้นเนี่ยดิอู้กระหน่าเป่ขึ้นนี่พี่ตะปัดตะปัดขันไล่တော့ကျွန်တော်ညီပေါင်းဆုံးနဲ့တောင်းပန်လို့ရတယ်တောင်းပန်ပါလေဗျာကိုခင်မောင်တက်ဒီကော့စကိုမရောက်သိမ်းဘူးဆိုရင်ကျွန်တော်အတိတ်မျိုးဘဝဖြစ်တော့မှာဆိုလို့ပါဘာလို့ရခဲ့ဒီခင်ဗျာတားမရွက်ကူမှာသတိလာဆုတ်တာ ਉਹ ခင်မောင်တင့်ဆိုရဲကောင်ကအညိုတေးအစမ်းကြီးတယ်သူ့တို့တစ်ခုခုလောက်သွားပြီဆိုရင်မစားကြအောင်ပြန်ပြီးကလေးစားခဲ့ရတယ်အဲ့ဒါခင်မောင်တင့်တော့ဗျာဟယ်လို Hello? Hello? ကျွန်တော်ရန်ကုန်ကနေခင်ဗျ။ဟုတ်ကဲ့ခုနကဆက်ထားတာလေ။ Hello? ခုနကကျွန်တော်ဆက်ထားတာလေနင်းတဲ့တူကိုခေါ်ပေးပါဆိုတာလေ။ရောက်ပြီလားခင်ဗျ။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ Hello? Hello ညီမလေးလား? ညီမလေးလား? ကိုကြီးပါညီမလေး။ ညီမလေးကြည်ကြည်ကြည်မကြဘူးအေးညီမလေးနေကောင်းနေနော်ကိုကြီးမနေ့ကငွေလွှဲပေးလိုက်တယ်ညီမလေးလွှဲတဲ့စီးတွေကုန်ဝင်လိုက်နော်ညီမလေးဟယ်လိုညီမလေးကိုကြီးပြောကြလားလွှဲတဲ့စီးတွေကုန်ဝင်လို့နေကောင်းနေလို့ငွေလိုလို့ရှိရင်တော့ထပ်လွှဲပေးအောင်မယ်လို့နော်အေးညီမလေးဒါပဲနော် ဒုက္ခနဲ့လှလှနဲ့တွေ့ပြီးမလာရင်မတို့တရားလည်းတနည်းအားဖြင့်ပြန်တက်ကိုသွားပြီအုတ်ချိုင်းနေရာလည်းအရေးကြီးလို့အနေနေပြီတဲ့ပေးရတော့မယ်တဲ့ဘယ်လိုမှမသိတော့ပါဘူးဂရက်ဖစ်ဒီဇိုင်နာကောင်းကောင်းတယောက်တို့လည်းအသေးတန်လို့နေပြီမှဂရက်ဖစ်ဒီဇိုင်နာအမျိုးသားဆိုရင်မမနဲ့အဆင်ပြေပါ့မလား အမျိုးသားဂရက်ဖစ်ဒီဇိုင်နာဂရက်ဖစ် ဒီဇိုင်နာ မလာမသိရှိလို့လားရှိတယ်မမမြေသားဂရက်ဖစ်ဒီဇိုင်နာဆိုလည်းခက်သားပဲတို့လိုရတဲ့အလုပ်ကလည်းအမျိုးသမီးဝင်ကြီးတို့ဒီဇိုင်းရထိုးပါမလားတို့လုံးနဲ့အဝင်ပင်သားဖြစ်ပါမလားသူကတော့ဂရက်ဖစ်မှာဆရာကြီးမိုက်သူကတော့ပဲနည်းနည်းကသိမြရတယ်တော့အရှာလည်းတိုးစားတာမလာထင်တော့လေသူနဲ့စားလုံးလုံးကြည့်ရင်ကောင်းမှထင်နေမှာ အေးလေတို့ကလည်းဂရက်ဖစ်ဒီဇိုင်နာတယောက်ကိုအရေးတကြီးနဲ့အသေးစိတ်လိုအပ်နေတာဆိုတော့မလာပြောတဲ့လူပဲစမ်းတုံးကြည့်လိုက်မယ်လေမလာသူ့ကိုချိန်လာလိုက်ဟိုမမအသိမရှိနဲ့နော်ဟိုသူ့ကိုတွေ့ချင်သူ့ရုံနဲ့တော့မှဖြစ်မှာမမရဲ့မလာလည်းလိုက်ခဲ့မယ်လေမင်းလေအလုပ်ကိစ္စပဲတတ်သိရမှာပေါ့အဲ့ဆိုမမပြင်းနေတော့မလဲ没吃没到来没嘞？哦，昨天都那没吃着，过得冷出去。阿姐。好，兄弟。阿姐，过得冷不？来。好，有事的，是的。对啊，姐。哦，等你一会儿，好不？不，阿姐要。阿姐，好，哎。 ตรงนี้ก็ไม่ได้อ๋อก็ไม่ได้นี่ก็ติดหนึ่งอาคุณเนี่ยตัวเสียอยู่อะไรเนี่ยนี่นี่ไอ้เรื่องเนี่ยต้องเจอสองไอ้อ่าเฮียไม่อะไรนะดีกว่าไม่อะไรนะมึงเป็นกูอะไรกูเอาของตัวจิ๋วไม่อะไรอ๋อดีกว่างาด้านนี้มันเปลี่ยนดีกว่าไม่อะไรครับอ่ะดีมากเลยงาเนี่ยเลิกเลยเนี่ยดีกว่าไม่อะไรอืมอืมอ่ะตรงนั้นว่าร้านนี้ลูกค้าที่จีเลยไอ้เนาะ ဒီကောင်ကလည်းကြားရတာ။ဒီ။တွေ့ရကုန်ရောမှာလည်းမသိရမှာလား။ဒါနဲ့မှလည်းမသိဘူး။
ကိုတက်လင်ထုတ်ဟုတ်သားသားဟာရောတင်းကြတယ်အော်တင်းအောင်မတည်ဘူးအော်သုံးတော့တော်မူတယ်ဘာလိလဲကဲဘာလိလဲဒီဘလိုလဲလုံနေရမှာလားသူတဲ့ငါရင်ပြောက်ကမတည်ဘူးဒါမဲ့စုံမှုတယ်အခုပြအောင်မိတ်ဆက်ပြီမိတ်လက်ဆက်ပြီမဲ့အလုံးလက်အမှာဒါမာလာတို့စက်ရုံကဂရက်ဖစ်ဒီဇိုင်နာမနေ့စီးတဲ့အော်ဥမဒါမာလာပြောနေတဲ့ဂရက်ဖစ်မာတရားကြီး ကိုတက်လင်ထူးတဲ့ဒုတိယမိထပ်ပြီးတွေ့ရတဲ့အများကြီးဝမ်းသာပါတယ်။ဆက်မလဲဝမ်းသာပါတယ်။အတော့အမှဆိုတာဒီလောက်ကိုတက်လင်တူရဲ့ကျွန်မစက်အောင်ပါကျွန်မနဲ့အများကြီးတူလုံလုံနေတယ်။ကုမ္ပဏီဒီဇိုင်နာအခုခေးလွန်နေတယ်။စက်အောင်ကလည်းဒီဇိုင်းတက်တူရေးပြီးကြည့်လို့အပ်နေတယ်။အဲ့ဒါကိုတက်လင်တို့များကူညီနိုင်မလားလို့ပါ။ဟုတ်ကျွန်တော်ဘက်ကနေပြီးတော့မကူညီနိုင်တာဘာမှမရှိပါဘူး။ကျ
။ဒါဆိုရင်ကျမကိုစစ်မှန်သူကိုဒီဇိုင်းချင်နှမျိုးသမီးအောင်အထားလိုက်မယ်။ကျမဖြစ်စေခြင်းနဲ့ပုံနဲ့အသေးစိတ်ကိုလည်းကျမပြောချခဲ့မယ်။ကိုစစ်မှန်သူကအဲ့ဒါကိုစစ်မှန်သူရဲ့ idea နဲ့ပေါင်းပြီးတော့ကျမ sample ထုတ်ပြလိုက်။အဆင်ပြေတယ်ဆိုလို့ရှိရင်တော့စပီကိုဝင်ကြတာပေါ့။ဟုတ်ပါတယ်။အဲ့ဒါတည်းကျွန်တော်ကွန်ပျူတာအခန်းထဲကိုအရင်ဝင်ကြပါဦး။တော့ကြတယ်တော့ကြတယ်ဒီပေါ်လေးလုံးလာတဲ့ကာသမာရရဲ့မနှင်းကြီးဆိုရတဲ့နှင်းကြီးကိုငြင်းရဲလေးဆိုတော့ဟဲ့ဟာဒီကအေးပိတ်ခံပြီးလုံးလုံးတယ်နော်မင်းတို့အဲ့လိုဆောက်အောင်လုပ်ဟဲ့ငါတို့ကနေရာသက်သာမျိုးသူလည်းပြောခုတ်ကပ်ပြီးနေနေရတာပေါ့နော်ကိုစီရောက်လာတဲ့အလုပ်ကတော့မင်းတော်ဝကြောင်ကျူးသွားပြီးလုပ်ပြရပါလေတော့သားမှာစစ်နေတာဟာတို့အလုပ်ကျင်ဘောကြီးရှင်းတာပေါ့နောက်မှာပါအလုပ်လာအပ်တဲ့မနှင်းကြီးရှင်းတာပေါ့အဓိကဟာဒါဘောကွာကျန်တဲ့မင်းနဲ့မှာမဟုတ်လို့အလုပ်မျိုးရအောင်ပါမင်းကအေးပါအေးပါအဲ့လိုမလုပ်ရနဲ့အမှာဒီလိုခဏခဏလာနေမှာပေါ့ဟမ်ဒီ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 ရောအဲ့ဒီမျိုးတွေဆော့ပြုံးနေတယ်ကွာနော်ဒီဒီဆိုင်တွေကမနေ့ကသူ့ပြေးမယ်ငါဂရီပြေးသားနေတယ်ငါမပြေးအောင်လုပ်နေတာအဲ့အင်းစစ်အဲ့တော့မကူရင်နောက်ရှင်းတယ်အဲ့ဒီရောမလည်းတိတ်နေမှာမမိတ်ဘူးကွာဘယ်မအေးဘူးလားမင်းကမင်းဆန်ကွာဆောက်ပါရက်တိုင်းမှာမင်းဒီကိုပြလိုက်အမောဖိတ်လို့ကွာเดี๋ยวมาเส้นหน้าแล้วอ่ะเออฮะไปนี่แหละยังมาหาเว้ยကျမပြောတဲ့ဒီဇိုင်းထက်ကိုလေရှက်ရှင်းစိတ်ကူနေရှင်ထွင်ပြီးတော့ထက်လုပ်ထားတာဒီဇိုင်းတွေအရင်ကကြွရပြီးအရင်ကလှလာတယ်ရှက်ဒီဇိုင်းတွေကလေမာရိုစီဒီဇိုင်းတွေထပ်ပို့လာရဲ့တိလားမာရိုစီဆိုတာမာရိုစီဆိုတာအရင်တော့ကျမနဲ့အလုပ်အမြင်နဲ့သူတွေ့လောက်တာလေ graphic designer အမကြီးလေအရင်တော့ကောင်းတာပဲသူနဲ့ကျမနဲ့ဆိုလို့ရှင်လေလေပြောက်ပြောက်အရင်ချစ်ကြတာအမျိုးတွေလိုပဲဖြစ်နေပါရဲ့ဘာလို့ဆိုတော့တယောက်ကရူစီတယောက်ကမန်နင်းစီဆိုတော့ဖြစ်နေတော့ဟုတ်တယ်သူနဲ့ကျမနဲ့ဆိုလို့ရှင်လေဆဲအောင်မှာဆိုလို့ရှင်လေနှင်းစီနှစ်ပွင့်လိုပဲလူတွေသိကြတာအခုမတို့စီอ่ะသက်ပြင်းတက်มาလေသူမျိုးတွေရှိလို့တဲ့အဲ့ဒီမှာသွားနေတယ်သူမရှိကြတဲ့ကကျမလည်းတော်တော်ဒုက္ခရောက်နေတာအဲ့ဒါဟိုနေ့ကပါလာတဲ့ညီမလေးကရှင်ချောင်းပြပြလို့အဲ့ရှင်စီမှာကျမအလုပ်စားအပ်နေတာဟုတ်စိတ်တော့မဆိုးနဲ့တော့အလုပ်စားအပ်တော့ကလေကျမဒီလောက်ထိအဆင်ပြေနိုင်မယ်လို့ထင်မထားဘူးဒီပုံစံတိုင်းဆိုလို့ရှင်တော့ရှင်နဲ့ကျမနဲ့အကြိုက်ပဲတွေ့လို့ဖြစ်မယ်ထင်တယ်။ဟုတ်အလုပ်ကိုပြောတာပါ။ဟုတ်ဟုတ်ကျွန်တော်လည်းအတူတူပြီးရလို့ရှင်။ကျွန်တော်တို့လည်းအပေါ်ကိုရတာပေါ့။အဲ့ကြောင့်လည်းမနှင်းဘူးဆိုတော့အခုပဲကြည့်ကြည့်တင်ပါ
အဲ့ဒါနဲ့စကားမဆက်ရှင်ညီမလေးရောနေကောင်းသားပြီလားကျမနဲ့မိတ်ဆက်ပြောင်းလေဟုတ်မိတ်ဆက်ပြောင်းတော့သိမလွယ်ဘူးသူကနေမှနေရဩကျမရန်ကုန်မှာပဲရှင်နဲ့တူတူနေတယ်ထင်နေလားရန်ကုန်မှာတူတူနေနေတာပေါ့ဗျာဟာကျွန်တော်အလုပ်ကလည်းတိတ်ကိုအဆင်မပြေသေးဘူးလေပြီးတော့ညီမလေးကနေမှာဥရင်းနဲ့တူတူနေရတာကျွန်တော်မိဘတွေကမရှိတော့စိုးသွားပြီကျွန်တော်တို့မှာမှန်းမှန်းတည်းပဲရှိတာကျမလည်းဒီလိုပါပဲသားမင်းနှစ်ယောက်တည်းပဲရှိတာပါမနေ့ကအမေရောနေကောင်းပါပြီလားမမေလေးဖြတ်ပြီးလည်းလမ်းမလျှောက်နိုင်တော့ဘူးဒီရဆွဲရွှဲသွားနိုင်မှာဩကျမခွင့်ပြုအောင်တော့ကျမဆက်အောင်ပြန်မှာမလို့နောက်ကျမှဆိုလို့ပါဟုတ်ကဲ့ဟုတ်မနေ့ဆက်အောင်ဘာမှလည်းမသိဘူးအကျမဆက်အောင်ကမနေ့စီကျမမောင်တယ်မလာခဏနေနော်ကိုကမောင်တင်ပဲလာရလဲကိုမနေ့စီကိုလာစောင့်နေတာကိစ္စရှိလို့လားဒီနားတငယ်တယောက်စီလားအဲ့ဒါပြန်ကန်ဒီမနေ့စီရုပ်စိကန်နေပြီဆိုတာတတိယနဲ့ဒီဘက်ကိုလှည့်ဝင်လာကျွန်တော်အိမ်ပြန်လိုက်ဖို့ပြင်မယ်လေနေပါသေးကျမဖိုင်နဲ့ပြန်နေကြပါမဟုတ်တာမနေ့စီရဲ့ကျွန်တော်ရဲ့လမ်းတုံနေတာပဲတခါလေးလိုက်ခဲ့လေပါလိုက်တော့ပါဦးကျမဆိုနေကိုခင်မောင်နေ့အထင်ကိုလှုပ်ရှုပ်ပါတယ်ကျမဖိုင်နဲ့ပဲပြန်လိုက်ပါမယ်ကျွန်တော်လည်းအရင်နဲ့မတွေ့ရကြတော့ပါပြီးတော့တကူးကလိုက်ဖို့ပြရအောင်မူတာမနေ့စီကျွန်တော်ရဲ့ impression အတွက်ကျွန်တော်လိုက်ဖို့ပြင်ပြတယ်ပါတောင်းမီလေးဒီတစ်ခါတော့ရှင်းရကုန်တစ်ခါဆိုကျွန်မလိုက်ခဲ့လိုက်ပါမယ်နောက်တစ်ချိန်ဒီလိုလမ်းကြုံလို့ကျွန်မမလိုက်ဘူးဆိုရင်ရှင်ကျွန်မကိုစိတ်မဆိုးပါနဲ့လို့ကျွန်မကြိုပြောတာဗျာโอเคโอเคกูน่าเลยว่ะมาไล่รู้ที่กันเนี่ยไปไล่ป้าไล่ต่อมั้ยป้าจ๋าเหรอเนาะแค่นั้นသမီးเนี่ยဘယ်လိုอ่ะဘယ်လိုတွေ့ခဲ့ကြတာလဲအန်ဒီသမီးကိုသူ့ဆက်ရုံပဲလမ်းကြုံရောက်ရင်းနဲ့ကျွန်တော်တကူးတကအောင်ပြောရအောင်ဒီဒါတော့အန်ဒီသမီးကကျွန်တော်ကနေတိတ်လိုက်ဆင်တာမဟုတ်ဘူးကျွန်မဘာလို့ဘယ်လိုမှအလကားနေနေကျေးဇူးတော်မတင်ကြဘူးအမေအမေရလေလေအလကားနေနေတကူးကိုအလို့ကြီးရှောက်လုံနေတော့တာဟောသမီးကလည်းပဲဆက်ဘလုံးလေးရွေးတော့တော့ဘလောက်ပဲမှနေမှာလို့မြစ်စခိုက်တာဗောမင်းအအောင်ဆက်ရတဲ့အလို့ကိုမလောက်ပါနဲ့မရဲ့နော်ဆန်းဆန့်ကြောရေဘာမှလုံးကြံမလို့မင်းနင်းစီအန်ဒီတော့တော်တော်ကြီးတိုက်တာပဲနော်ကျမဘောမှာအမေရလည်းလို့တခြားသူ့ကိုသွားပြီးခီးဆိုင်နေအောင်ပါလေ။တမီးကတော့မပြောနဲ့တော့မောင်ခင်မောင်တင့်ရေ။ तू ကအမေလေ။အန်တီကတမီးဖြစ်နေတာဟေ့။တမီးမောင်ခင်မောင်တင့်ကိုတခုနဲ့အဲ့ခါလာလို့လေ။ဟုတ်နေပါသေးရတယ်။ကျွန်တော်မိတ်ဆွေတောင်းနဲ့ဈေးနာကြီးကိုသွားလိုက်အောင်မယ်။နောက်မှပဲတခုအိမ်မှာလာစား။မနေ့ကခွင့်ပြုပါဦး။မင်းသေးပါမင်းလုံးThank you.
တင်မယ်သူဝင်ခဲ့မယ်နော်ဩမနေ့ညီလာလေးအလို့ရဟုတ်လားအဲ့လေတက်တက်ပဲအရေးကြီးလို့လားကိုတင်မယ်သူရေသရိုးသားသရိုးသမီးဝတ်စုံဖက်ရှင်ဒီဇိုင်းလုပ်ချင်လို့သရိုးသားသမီးဝတ်စုံဟုတ်ကဲ့ဩမင်းကတော့ဖက်ရှင်သဘောမျိုးပဲပေါ့ဟိုအခုလေလေအရေးပေါ်အော်လာရလာလို့အာကိုတင်နေသူကဒီဇိုင်းလာအပ်တာဝါလည်းတွေ့တော်မှန်ပါလားအော်ပြပါဦးဗျာကျွန်တော်ကဟိုဒီလိုသားလူကြီးဘုဆုံးဆိုတော့မင်းင်းစီများဒီဘွားချွတ်တဲ့ကြီးကိုတင်ပြီးပါလေလက်ကစားတာပါဗျာဟဲ့ရမင်းင်းစီကအိမ်အောင်ပြည့်ရဲ့အပြူကြီးတစ်တန်းလုံးလုပ်တော့မယ်ဆိုတော့တည်ပြီးတာပါဟုတ်တော့ကိုတင်ပြီးသူကလေတင်မမတင်ရအောင်ဒီကရုပ်တည်နေတကယ်တော့ကဲကျဲဆိုမနောက်တော့အတီးပြောမယ်ကဲပြောဒီဇိုင်းကဘယ်လိုမျိုးလုပ်ပေးရမလဲပုံမှန်တော်တော့ထုတ်ပေးရအောင်ညီမဒီလိုသားဒီလိုသမီးဘုဆုံးမယ်လေးငါးမျိုးလောက်ထုတ်ထားပေးလိုက်လေမင်္ဂလာဝတ်စုံက56မျိုးဟမ်ဟာမနေ့တတိယထက်ကဒရူသား6အောင်နေရဟဲ့ကိုတွေ့နေတို့လုံဖြစ်နေရလဲမသိဒီမှာတော့ဥမျိုးနားလားဟုတ်အဲ့ဥမျိုးနေဆိုရင်လည်းကျွန်တော်မနေ့နေတဲ့ကုလစကားပြောလို့ဖြစ်ပါလိမ့်မယ်မနေ့ရောက်ဘူးကျွန်တော်လည်းစကားပြောဥမျိုးမျိုးလားကဲလုံဖြစ်နေရလဲမသိဘူးကွာကဲပါဟုတ်ပါပြီအဲမနေ့ဒီပြောတဲ့အတိုင်းကိုကျွန်တော်အတိုင်းနဲ့ဆုံးမဟုတ်ဘူးနော်အစွမ်းလို့ကိုကြိုးစားပြီးလို့ထားလိုက်ဟုတ်လားအတန်းနိုင်ဆုံးလေးစမ်းကုန်လို့မသိဘူးနော်။ဒီမှာအများဆုံးလို့ထင်တယ်။ဘယ်တော့ရမှာလဲ။ဟိုနေ့သုံးရောအချိန်ပြီလေ။ဟိုဟာဒီနေ့ကမန်းဒေးတော့ဘုံလူရည်နေကြပါရပါပြီ။ဟုတ်။တော့ပြောင်းမကြောက်သားဘူးလား။ဟိုမနေ့ဒီတိတ်တိတ်ကြပြင်လို့ရအောင်လို့လေ။ဒါမှမဟုတ်ကုန်တယ်ပဲထဲတာ။ဟုတ်စင်။မင်းအပြစ်မှာလွတ်တဲ့စီရသွားလို့ပေါ့။ဟဲ့။မလို့ပါဒီမှာလေဝမ်းမင်းရယ်ဟောဒီမှာမနေ့ကကိုကွန်ပျူတာတက်ဟိုဒီလိုလိုမျိုးဒီဇိုင်းတွေပြမလို့ပေါ့ဟာပြဘောပြလဲကြမင်းလုံးနဲ့မင်းပြလဲကြပြငါလုံးနဲ့ငါဒီဘက်မှာနေတယ်မင်းရယ်ဟောမင်းစရာဘာစကားလဲပေါ့ဘာစကားမလဲမင်းကွန်ပျူတာလုံးနဲ့မင်းပြလဲကြပြဒီမှာကွန်ပျူတာလုံးနဲ့ငါဒီဘက်မှာလုံးလုံးနေတယ်မင်းရယ်ရမောင်းဟုတ်တယ်ဟုတ်တယ်ရမင်းဘောတူလဲပြရဟုတ်လို့လားမင်းဘာမှမကြောက်ဘူးဟုတ်တယ်ခွန်နေသွားမင်းခွန်နေတယ်လည်းမင်းလောက်ထားတာလဲဒီရကျော်ဝင်နေဟုတ်လိုက်ပြင်ကြီးမယ်ဆင်းနေကြီးစက်မအောင်ရှေ့သွားနောက်လိုက်မကြီးဘူးလားဟုတ်ကြီးလိုက်ပါမင်းရဲ့ဘာလို့တော့ပြောင်းနင်းနဲ့လားရွှေနဲ့ညပဲစီလို့ဆိုကြည့်လိုက်ပါအမနေ့ကဒီမှာကြည့်လို့လို့ဒီလိုက်ပုံလေးကျတော့သရုသသူကြီးပြောနေရှင်းသမ ्या ကိုမြင့်မို့ရွှေတော့လုံးနာပတ်သေးကြားရမှာThank you.
ไม่เอาเต้นเลยไม่เต้นเลยผมไม่ชอบตัวเนี่ยแหละว่าไม่เอาเลยอ๋อบอสใครลูกเลยไม่เอาเลยเลือดสั่งยังกว่าแล้วว่าเป็นไงงานเลือดสั่งยังพงศ์สบายดีเลยว่าไม่ใช่กูเลยเอาตัวใครเลยอ่ะมีอะไรไปหัวอินิวิลิที่ไหนวะพักกี่สัปดาห์แล้วเจ้าเสียงมึงก้องลงมาเช่นนั้นเนาะไม่ยังมาเลยไม่ยังมาเลยเสียงมึงเดินทางอะไรเนี่ยเอ๊ะแต่ไม่ยังลีพงศ์สั่งลูกค้าไม่ยังไล่ฉันเนี่ยชิ้นนี้มึงก้องลงได้ยังไง อะไรต้องมาช่วยมาช่วยบ่ผมมาวันแรกมาเลยไม่เลยลงมาช่วยกูดีกว่าช่วยมาเดี๋ยวเราช่วยมาช่วยบ่ข้าจะได้กันเลยไม่อะไรก็ได้ก็ไม่โอ้ยยังลูกมันนี่ที่พงศ์สุรุษย์เนี่ยมึงน่าไปเว้นเยอะเลยตัวมากว่ามึงมาเส้นเจนี่อะไรขนาดนั้นโคตรเด็ดมันเอามาปุ๊บชิ้นใหญ่ตัว มันนี่ดีมาเจอไอ้ตัวมันนี่ติดกูนี่มาสู้ลูกไม่มองมึงเจอว่ะไปใช้บ่มองเองตอนนี้เดี๋ยวมึงเจอไปเยอะแยะเจ้าตัวเองนี่ดีติดกูนี่มาทำไมไม่ออกมาโอ้ทีนี้ต้องรู้เองมาเลยฟ้องเฉลี่ยตีกันไอ้ฟ้องมันมาเมืองตัวอะไรเนาะตุลกขอไปเลยเนี่ยแบบอยู่เลยนั่นเลยนี่ก่อนตรงเนี้ยแค่ตัวนี้ดูหรอ เอาตัวน้องแค่ไหนเมาไม่เมาโอ้ตัวนี้ไม่สวยวะไม่ถ้าตัวนี้ไม่สวยเลยก็ตัวไหนดูเลยคงจะเป็นสายนาที่เอาไปไหมอืมก็ตัวไหนดูอาจจะมาไม่เลยเกี่ยว ก็ต้องไหนดูโอ้ก็ต้องไหนดูนี่มาเลยโอ้ลูกที่ไม่เอาเนาะเขาเดี๋ยวโอ้ก็ต้องรอชินิซุนเนี่ยนะโอ้ที่อันที่ท่าเลยไอ้เจ้าโอ้ต้องก้อนอะไรเนี่ยอ๋อมาจังก็ต้องไหนดูโอ้โหเร็วแม่มาเลยแม่มาดูลูกเชียนต้องเอาต้องมาไม่ต้องไปนะอ่ะได้เรื่องมั้ยสิ่งนั้นมันนี่ดีฉันไม่รู้บ่าว รู้แค่ขาดตอนเล็กต้องมาบ่ซื้อดีมากเขาจะเก็บมันด้วยจะลองคืนดีบ่ไม่จะลองคืนดีบ่มีอ๋อเอ๊ะเอ๊ะเขาต้องไหนรู้เขาต้องเสียค่าสลายเนาะ ไม่เคยเจอกูหรอกเมาหรือมาขอเล่าเปล่าเนาะไม่ไปมีไม่รู้จะมีสักเท่าไหร่นะเจ้าหน้าบ้านตอนนี้ของแค่ไหนตัวตอนนี้ก็ชิดตัวซึ่งเช่นน้าเว้ยคนรู้ขออะไรได้กูอะ ตมีลูกยีมาบ้านเลยทีนี้ตมีจะบอกว่ามาทำมาเว้ยไม่เคลียร์ที่อยากเกิดเท่าบังยังจารีอายุอะไรสุดอ๋อเมย์ไปลูกย้อนหลังเลยตัวเองมาเช่าบ้านในยาลูกเลยคุณตมีไปเหรอสุดาเลยตุ่นยามาเที่ยวเป็นอาลูกตัวเมียต้องห้องเอาสุดตมีไปไล่เมียว่าโอ้ยเราเลยตัวมาเล็กแค่ลูกเลยเมย์เนี่ยเขาเลยลูกชิ้นเลยงาตัวถึงตีตัวมาบ่ มาเลยอ่ะไม่หมดเศร้าเลยละกว่า
ဒီမှာလေမန်ကူလေးကူရလာကျွန်တော်မနေ့တည်သားမှရှိနေရတာနဲ့မနေ့တည်ကုလူမျိုးဖြစ်တယ်။ကျွန်တော်ထင်တော့မနေ့တည်လူရင်းမရယ်။အဲ့ဒါကိုပဲအမီလည်းရင်းနှီးမှုလာဖြစ်နေတာပဲမောင်ခေပေါင်းကြည့်နေ။သမီးမင်းကလေးကစိတ်ယုံကြည်ကြီးမှာယာလူကြည်ကြီးနဲ့အလုပ်ရတယ်ဆိုတော့အမီရဲ့အရာမှခုံလူဝန်တာနေရပါကွယ်။အခုတော့တကယ်အရေးကြီးတဲ့ကိစ္စကြတော့မှဘာဖြစ်လို့များဒီအတွေးခေါ်ရချွတ်ချုံပြီးလွဲမှားနေတာလည်းမပြောတော့ပါဘူးပြီးတော့သမီးရပဲဒီတမီးကိုပြန်ပြီးတော့ထောက်ပါရမယ်ပုံလေမလွယ်ပါဘူးအဲ့ဒီရဲ graphic design လုပ်တဲ့လူတယောက်ရဲ့တလားတာဝန်ကဘယ်လောက်ရှိမှာမဟုတ်လို့လေဘာမှမကြောက်ဘူးတခါတော့ခွေဒီတမီးကိစ္စကိုပြောမိပါနဲ့တော့အဲ့တော့သမီးနဲ့မောင်ထင်မောင်တင့်လို့ရဲ့ကိစ္စဘယ်လိုလုပ်ချင်လဲကျွန်တော်များလာမင်းနေရာကြီးရဲ့အညီရဲ့ကျွန်တော်ကမနေ့ကကျွန်တော်နားမှာရှိရဲဆိုရင်ကျွန်တော်ကပြည်ပြည်ဆိုပြီးလိုဆိုင်ထားရဲ့ကွာအနီးပါဖြစ်တယ်လေအနီးဆန္ဒအားလုံးကျွန်တော်တို့ပြောပါအနီးဆန္ဒကတော့သမီးနဲ့မောင်ထင်မောင်တင့်ကိုစီးပါထားလိုက်ချင်တာပဲကျွန်တော်ဘက်ကမနေ့စီနဲ့ပေါင်းရဖို့ဆိုအမြင်နဲ့အဆင်သင့်ဖြစ်ပြီးသားပါအန်ဒီဒါပေမဲ့ကိုကိစ္စကိုမနေ့စီသဘောတူမှမဖြစ်ဘူးသမီးကိစ္စကအန်တီတာဝန်ထားမောင်ခင်မောင်တင်ရတာကြီးစားဖို့ကိစ္စကိုစီစဉ်လိုက်တော့ဒုက္ခိတမိခင်ကြီးကပြောတဲ့စကားကိုမှနားမထောင်ဘူးဆိုလို့ရှိရင်တော့ဒင်းတိုက်နဲ့ဒင်းကန်ပေါ့ကွယ်ဟာအတင်းပဲမရှိလိုက်တာမေယာဒီကိစ္စသမီးမပြောနဲ့အမေတော်နဲ့အမေစီစဉ်လို့ဘယ်လိုဖြစ်မှာလဲသမီးကစန္ဒကိုမေးလို့ရှိရင်လေသမီးကညင်ပါလားမလားမဆန်းဘူးလေမေရဲ့ညင်တာမညင်တာဟာတကယ်နာပဲဒါကြည့်ဒီအမေသမီးရဲ့စန္ဒကိုမေးတဲ့အမေဒီလိုစီစဉ်တာလဲသမီးဘဝတစ်ချောင်းကိုကောင်းစားရေးအတွက်ပါကွယ်အမေဒီလိုစီစဉ်လို့မှားသွားခဲ့ရင်တော့မိခင်တယောက်ရဲ့မေတ္တာနဲ့မှားသွားတဲ့လူပဲမပါကွယ်အမေကောင်းမှမယ်အမေအမေဘဝတခြားလို့လည်းပြဲသွားမယ်သမီးရဲ့အိမ်တော်ပဲသမီးကိုယ်ရဲ့မိသားပြသမီးရဲ့ရွေးချယ်မှုကမှားလို့အမေကဝင်ပါရတာပါကွယ်သမီးရဲ့အိမ်တော်ပဲအနေနဲ့ကတော့မောင်ခင်မောင်တင့်ဟာအတင့်တော်ဆုံးပဲသမီးတို့မယူချင်ဘူးမေတယူပြရစီမယ်ဟင်းမယူလို့မရတော့ဘူးမောင်ခင်မောင်တဲ့ကိုသမီးလက်ခံကြရမယ်လို့အမေကတိပေးပြီးပြီခင်ဗျအဲ့လိုလို့တော့ဘယ်ဖြစ်မလဲဗျခင်ဗျအစိုးရလုံးပေါ်ကင်နဲ့ပါတနာတယောက်အနေနဲ့သူ့ရဲ့စိတ်ဓာတ်ပွဲကိုမတက်လို့ဘယ်ဖြစ်မှာတော့ဗျနောက်တော့ခင်ဗျဒီလိုကိစ္စလို့နောက်ကြမှာမဟုတ်တာဗျအဲ့လိုခင်ဗျမလိုက်တော့သူ့လုံးဝစိတ်ဆိုးမှာတော့
ဟုတ်ပါရောပါပြီ Thank you ပါ Thank you ပါ Okay ဆက်သက်လာခဲ့တော့ဟုတ်ပြီရဲဗျာအေးငါခင်မောင်တင်းရအောင်မင်းရောငါမင်းညနေရစိတ်တော်ပဲပြဿနာဝင်ပေးထားရလေရရမလားခွေးကောင်မကြုံပါနဲ့ရောငါငါမင်းလိုများအောင်မိတယ်ငါငါတော့ပါလေရှင်ကိုခုပါဟာဒီပါဒီပါဒီပါမင်းဂျိုးသားမင်းရဲ့ဆိုရင်ငါဖြေပါပါကြော်ပါဟုတ်ပါငါသက်ဆောင်နေသားအတွေ့ကဂျီသားသာစပီးရဲ့ရှင်ကိုမောင်နေမလေးသုံးသွားတာနင်းစီစိတ်မကောင်းလိုက်တာမောင်မောင်လည်းဆုံးပြတ်ကျူတည်ပြီးသားလူကီမီးယားရောဂါနဲ့ဒီမလေးကြာကြာနေလို့မရဘူးဆိုဒါမဲ့မောင်ရောတော့အချိန်မှာသိမြုံလေးပဲရှိတယ်။ကျွမ်းမောင်းလေးပုံမှာသုံးသွားတာ။ဘာမှလည်းအဲ့ညီမလေးတယောက်ပဲရှိတာဆိုတော့ဘုံပူပြီးခံစားရ။နင်းကြည့်တာမလေး။မောင်ပြောတာကြားရနေပဲဒီလောက်ခံစားရတယ်။မောင်ဘယ်လောက်ဒီခံစားမလဲဆိုတော့နင်းစီကိုကျင်းစားပါလေ။မနေဘူး။ဟုတ်မတော်သူသူတို့ကိုကြွသွားတယ်လူပဲဖြေရပါမယ်ထပ်ပြီးသက်တာကမ္မတကားဆိုရင်ဘုရားဟောလည်းရှိတယ်မှာကမ္မရဲ့မောင်ရဲ့မအခုလို့ဖြေနိုင်နေဆိုတော့အောက်ခံစားလည်းတက်တာတော့မောင်လည်းမောင်ညီမလေးကိစ္စနဲ့ခံစားနေရတဲ့အချိန်မှာနင်းစီကိစ္စနင်းစီဘာလူပြောမှန်းသိတော့မနေ့ကကြည့်တာပြောလေမနေ့ဘလို့ချင်းနေပဲဖြစ်ဖြစ်မနေ့ပြည့်ကြတော့ဆိုတော့မောင်သိတယ်လားလေမပြောလို့မှမဖြစ်တာပြောရမှာပေါ့နင်းစီနဲ့ကိုခင်မောင်တင့်ဆိုရလို့စစ်သက်ပေးဖို့စီစဉ်နေကြတယ်မောင်မနေ့ကစစ်သက်တော်မှာလားအစိုးရမနဲ့မောင်ရဲ့နှင်းသေးလေဒီကဘာပေါ်မှာမောင်ကလွယ်လို့တခြားဘသူနဲ့မှလည်းမစစ်သက်ဘူးအတူမှလည်းလက်မထက်ဘူးအခုကိစ္စကလည်းမမေနဲ့အဲ့ဒီကိုခင်မောင်တင့်ဆိုတဲ့လူဟာနှင်းသေးရဲ့သဘောဆန္ဒမပါပဲစွတ်စီစဉ်နေကြတာတို့ရတို့အပိုင်းတွက်ပြီးရက်တွေရွေးလူကြီးတွေဖိနေလုံနေကြတာမနေ့အဲ့ဒါမောင်တို့ဘယ်လိုလုပ်ကြမလဲမောင်ရဲ့စစ်သက်ပွဲဆိုတာလေတို့သမီးမပါပဲတစ်ချက်နဲ့ကျင်းပလို့ရတဲ့ပွဲမျိုးမှမဟုတ်တာအဲ့ဒီပွဲကိုနှင်းစီမသွားမောင်အနားမှာပဲအော်မလေးပါတို့ဒီလိုလာတယ်။ဟာရော။တော်ရအမေလာတာလားတော့ပြောတော့။ကြည့်စားကြတော့လည်းကုတူကြီးတိုင်းစားလာတော့ကြလည်းပေါ့ကြည့်။
ော်ဟုတ်ကဲ့ဟိုကလေအဲ့ဒီစိတ်အိမ်နေဆောင်ကွာလေမနေ့စဉ်အိမ်ကိုဆက်တော့သွားပြောပေးပါလားဗျာကျွန်တော်ခင်မောင်နဲ့ပုံသက်တယ်လို့ဟိုကလေစိတ်သက်ပွဲကိုလေမနေ့စဉ်ပြိတ်မလာဘူးဗျာဒီမှာလူရတယ်ဆိုလို့အဲ့ဒါဖတ်သွားရင်မဖတ်သွားရင်ကျွန်တော်သိတယ်လို့ပါဗျာဖတ်သွားပြီကြာပြီဟဲ့လားဟုတ်ဟုတ်ကဲ့ဒီကမရောက်လာသေးဘူးဗျာဟုတ်ကဲ့ဗျာအမေကိုသွားပြောပေးပါလားကျွန်တော်မနေ့ဘလို့လုံးလိုက်တာလဲဗျာဘာဖြစ်လို့စိတ်သက်ပွဲကိုမလာတာလဲကိုယ့်ရဲ့မာနကိုယ့်ရဲ့သိက္ခာကိုယ့်ရဲ့အစ်တရားဘာတစ်ခုမှရကြမရှိတော့လုံးစစ်တယ်မနေ့စီဒီစိတ်သက်ပွဲကိုလို့ရှင်ကျမကြာခွင့်ပြုချက်တောင်းခဲ့လို့လားကျမရဲ့တဘောသူခွင့်ပြုချက်ကိုရှင်ယူခဲ့လို့လားကျမအမေကိုကြောက်အောင်ပြောပြီးရှက်ရှင်ဇွတ်စီစင်တဲ့ကိစ္စတစ်ခုမှာအခုလိုဖြစ်သွားတာကျမအဖြစ်မရှိဘူးထင်တယ်။ဘာပဲဖြစ်ဖြစ်မနေ့ကကိုမိဘတွေရဲ့မျက်နှာတော့ငိမ့်နာထောက်ထားဖို့သင့်တယ်။အခုကြည့်ကိုရဲ့မိဘကိုရဲ့ဆွေမျိုးအတိုင်းဝိုင်းကိုရဲ့မိတ်ဆွေတငယ်တွေသားတွေမှာကိုခေါင်းလည်းမဖော်ရဘူးမျက်နှာလည်းမကြအောင်ဖြစ်နေပြီ။ရှက်ရှင်လုပ်ခဲ့လို့ရှင်ဖြစ်တဲ့ကိစ္စပဲ။ကျမနဲ့ပါဆိုင်လို့လဲ။ဟောအဲ့လိုမဆိုင်ဘူးလို့တော့ပြောနေလေမနေ့စီ။ဒီကိစ္စတွေအားလုံးကမနေ့စီလုပ်ခဲ့တာ။မနေ့စီကိုမိပါလို့လိုက်တော့မှပြီပါကိုကမတဲ့ဒီချမလည်းကိုလှပါကိုကမတဲ့ချမပြောနေတယ်နော်အခုလိုစမ်းအောင်စမ်းတဲ့အချိန်မှာလူတွေအများကြီးရှိမှချမသိက္ခာစမ်းမယ်ဟုတ်ချမဖြစ်ရတယ်မင်းရဲ့ဒီစိုက်ရုံကလူတွေကဘလောက်စိတ်တန်းရှိလို့လဲငါကဂုံတေးရှိလူကြီးလူကောင်းများစွာရှိမှာအချက်ကိုဖတ်တဲ့ကွဲရကျွန်မလက်ကိုလှုပ်လို့ကျွန်မပြောနေတယ်နော်မင်းငါနဲ့မနိုင်မလို့မောင်ပြန်သွားသူပဲဒီမှာရှင်သိအောင်ကျမပြောထားလိုက်မယ်ဒါကျမရဲ့ချက်သူကျမရဲ့ခင်မောင်လားကျမသူ့ကိုပဲလက်ထပ်မှာအဲ့ဒါရှင်မင်းရဲ့မှတ်သားမောင်ဟုတ်ပြီမောင်လည်းနေပဲလိုက်ကြလိုက်ရှင Thank you.
ဘယ်တမအလုပ်ဖြစ်လိုက်တဲ့တဘောလားကြာရင်ကျွန်တော်ပြောထားပြီလေရှော့လက်ထဲမှာပါပါတယ်ဘာရှိလဲကတမအလုပ်ဖြစ်တာပဲရှော့လက်စ်တဲ့ပါပါရဲ့ဆိုတာကျွန်မနားလဲပါရိုက်တာဒီစက်မှာဘယ်နဲ့ရှော့တဲ့စင်းနေမှာကျွန်မလိုလူမျိုးမပါနိုင်ဘူးဆိုတာဒီစက်တကလုံးသိရဲ့အဲ့ဒါကျွန်တော်လည်းမဆိုင်ဘူးကျွန်တော်အထက်ကညွန်ကြားတဲ့လူတွေအများကြီးရှိတယ်သူတို့ညွန်ကြားတဲ့အချိန်ကျွန်တော်လောက်ကဲတော်ပါပြီကျွန်မသိချင်တာဒီစက်မှာကျွန်မလိုရာလူမျိုးမရှိမချက်လိုအပ်တယ်အဲ့လိုကျွန်မနေရာမှာတခြားလူတွေအစားထိုးပြီးခံလိုက်ကြလဲအဲ့ဒါကျွန်မသိချင်တယ်အဲ့ဒါကျွန်တော်ပြောပိုက်မှမရှိဘူးရပါတယ်ကျမရှင်တို့ဆက်အောင်မအလုံးမလုံးရတာထက်အလုံးထုတ်ခဲရရဲဆိုတာကျမရှက်တာရှင်တို့ဘယ်ဟာကျမရဲ့ဂုံတိတ်ခေါင်ရိုက်ချိုးပစ်လိုက်တာပဲကျွန်တော်မန္တလေးပေါ်မှာခေါ်လာတယ်။အေးလေကွာမန္တလေးမှာငါဆိုင်ဝေးဖို့မသိဘူး။မင်းနဲ့တည်ပါ။အဲ့ဒီဆိုင်ကိုမင်းသွားတော့ဦးတူဆောင်တော့ပါ။အမြဲတော့သွားလို့ရှိတယ်။ဆရာကျွန်တော်မသွားလို့မရဘူး။ဟာဘယ်ဖြစ်မလဲကွာ။ဒီလိုဆိုင်မျိုးဦးတူဆောင်လုပ်ဖို့ဆိုတာမင်းလို့အရေးရှိရှိလူမျိုးမှဖြစ်မှာကွာ။ဆရာစင်းရင်းလည်းရှိနေပါပဲ။စင်းရုံတွက်လိုက်လို့မရဘူးလားဆရာ။တင်လို့တူမင်းဘယ်လိုဖြစ်လဲ။မင်းကငါယုံကြည်လို့စိတ်ချလို့ခိုင်းတဲ့ကိစ္စ။အဲ့လောက်ထိပြောနေရသေးလားကွာ။ဟုတ်ကဲ့ပါဆရာကျွန်တော်ပေါ်ပါမယ်ခလာမဟုတ်တယ်မနူးအစ်ရဘယ်ဟိုနာနဲ့ထွက်နေတော့မဖြစ်မလို့ပေါ်ပါဦးမဘယ်လောက်ကြာမှာလဲအတိုင်းကတခုတော့ကြာမအောင်မနူးရေမဖို့မဆန်ဝဲခုပေါ်ပြီးဦးစီးပြရမှာဘယ်တနိုင်မှာမလဲအတော်မဖြစ်သွားမှာဆိုခွဲဆိုင်မှာအဲ့ဒီခါတိုင်းလေဝေးဆိုင်ရောလွမ်းချရောမရှိတော့ဘူးဘူးမောင်မလို့ရှိရင်ကြာကြာပုံစံနဲ့မင်းကဘာပြောစရာရှိလဲဘာပြောလို့ဒီကစကားပြောကြလို့ဖုန်းဆက်လိုက်တာ။ဘုမောင်နဲ့ခွဲရအောင်လို့ဆို။ဘုမောင်။ဘုမောင်ရောပတ်လုံးပေါ့ဘူး။ဒီခဏလေးဝေးရတယ်ပတ်လိုက်တယ်။ဘုမောင်ကဘာလဲ။နည်းပြန်ပြန်သွားရမယ်ဟမ်သမီးဒီနေ့အလုပ်တော့တော်တော်လောက်ကြတာပဲခါတိုင်းဆိုသမီးဒီချင်းအလုပ်ထဲအောင်ရောက်နေပြီအမေကသမီးဒီနေ့အလုပ်မသွားတော့ဘူးလို့ထင်နေတာဘာမှမရဒီနေ့အလုပ်နဲ့ပါလို့လေအဲသမီးနောက်ကျမှပါတာပါမယ်နော်မေလာလိုက်တာမောင်ရေမောင်ရှိတော့မှမောင်နဲ့ဆုံးရတဲ့နေရာလေးကိုနင်းစီနေရရောက်ဖြစ်နေတယ်မ
မင်းစီအလုတ်ဖြုတ်သွားတာဟုတ်မောင်ငူရောအမေရောမင်းစီမပြောရဘူးမာအဲ့တော့ဒီပန်းချန်လေးထဲမှာပဲမင်းစီနေရာလာထိုင်နေရတော့မှာမင်းရောပြောင်းနေရပါဒီလိုဟာလုံးလုံးနေရတယ်မိုးရွာလုံးကြီးထန်ရရလေတက်ခွက်ထမတော့နေနိုင်တော့မင်းရောကြာရင်ဆင်ပြေနေပုံနဲ့နော်အေးစီဝါဆိုတာဖြစ်နေတာလည်းဖြစ်လာပါလားဘယ်တော့မှမကြည့်ရတာကြာတယ်တခုဝါလို့စားပြောအေးတော့မင်းစီလို့ပြောတာချင်းနေမသိသေးဘူးพี่รู้แบบที่ทําแล้วมั้งเนี่ยนี่เสียแล้วซะเนี่ยตามิ่งเนี่ยก็ฟ้าเนี่ยอ่ะนี่สิอลุขึ้นเลยสออมีติยอมีสิไม่ก้าวขึ้นมาบ่อมีอ่ะจ่ํามาอย่างแล้วก้าวได้บ่แล้วรู้สิมะมั่นอยู่อ่ะแม่สิไปคุยดีอะที่ก็တော့อลุทุกข์ยาเชิญน่ะบ่มั้งเนาะมะมั่นอยู่ก็တော့อลุติญาติบาแม่สิแต่ลาซาก็ก้าวยาอ๋อမောင်ညီရဲ့ပေါ့ဆက်ပြောပြမယ်နိဘောကအဲဒီဘောကြလို့ချင်းတင့်ကြော်တဲ့ယာတို့လည်းမမောလို့လည်းလာတာပဲရမှာနော်ရှင်းစမ်းချင်ပါရဲ့မောင်ညီရဲ့နင်းနေလေအမင်းမသိအောင်ပြင်ပြီးအလုရှာနေတာကြားလာပြီမောင်ညီရဲ့ကဲကဲဒါဆိုလေနေစီအလုရပြီလို့ပဲတဘောထားလိုက်တော့မောင်ညီရဲ့ဘောကိုလေမောင်ညီရောက်ပြောမယ်ပြီရှင်းစမ်းချင်ပါရဲ့မောင်ညီပါမင်းညို့နင်းတယ်ဘာလို့ရမှာလဲဟာဘော့နဲ့တွေ့ရမယ်လေဘော့ကနင်းစီတွေ့လို့ရှိရင်သူတင့်တော်မြတ်တောင်းလို့ပြေးမှာပေါ့အဲ့ဘော့ကပြောလေအာနေရာလေဟာလာရင်မိတ်ဆက်ပြီးမှာပေါ့အေးရအောင်နေစမ်းပါဟာမင်းညို့ကတော့အေးရအောင်နေနိုင်တာဘော့ဒီလာနေကြဆိုတော့နင်းစီရောစိတ်ကမသမီးဝေးပဲဟိုချောက်တလူလူရှင်းတလူလူနဲ့ဟာမင်းလေမင်းအကြရာရေလုတ်တဲ့အထက်စိတ်မောင်ကြီးကဖက်ရှင်ဒီဇိုင်နာလုပ်ခဲ့တယ်။အခုတွေ့ရမယ့် boss ကမြန်မာမြန်မာဘာမှကြောက်ရအောင်နော်ဘာလဲမင်းမတော့ပါရှာဟာဘာတော့လို့ဖြစ်ဘူးနေစီရဒါဒုက္ခဆင်းရဲခြင်းတခုပဲသူ့အပေါ်မှာယူရတဲ့အဲ့ဒါတွေမှလည်းမြတ်ဒီဘယ်လိုခက်လဲအဲ့ခါလေးရှိတယ်ဟာဘာဆောင်ဟိုမိုင်းဆိုအချက်ပေါ့အာဒုက္ခပါပဲအချက်မဟုတ်ဘူးဝိုင်းဝိုင်းဒီကမစားဖြစ်ရတယ်မင်းရဲ့နော်ဟာအဲ့ဒါဆိုရင်တော့ဘော့ကပြင်ကြည့်မှုလက်တင်ခံမှုဆိုပြီးတော့အလုပ်ခံတာတော့မဟုတ်တော့ဘူး။ဒီတော့ပါမင်းရေးဘာမှဖြစ်ပါဘူး။ကြောက်ပါ။ဒါလည်းပဲ။တော်ပဲရက်ထက်တာအချိုးကြီးအချိုးကြီး။ဘာမှမဖြစ်ဘူး။ဟုတ်ကဲ့။ဟုတ်ပြီ။ဒီတင်ငုံစားလောက်နဲ့လုံရမယ့်အခွင့်အရေးကိုလဲတင်။ဟမ်။ကဲလုပ်ပါ။မမူးပါဘူး။တက်ကိုအရင်တော့ပြန်မယ်။ရှိုးနိုင်။ကြောက်စီ။လာပါတောက်ပါဟမ်တောက်ပါဘာမှမဖြစ်ဘူးချိုးလာပဲတောက်နေမှာဟမ်တောက်နေမှာလားဘောကအဲ့ဒီဖတ်တော့ဘောကThank you.
နင်းဖာဖြစ်နင်းမကောင်းဘူးကောင်းပါရဲ့မင်းတနည်းအဲ့ဒါနေဘာဖြစ်နေလဲတနည်းငုံနေတာလားဘာတွေဖြစ်နေသမီးရဲ့တနည်းကားဖြစ်ပါဦးမင်းရဲ့အစနဲ့နဲ့ဝင်နေတော့ပါတမီးရဲ့အမေအတွက်နဲ့ပြန်မလာပါဘူးကွယ်အမေလည်းမကြည့်ရပါဘူးအမေစိတ်မကောင်းစရာစဉ်းစားနေနေလေမီးရဲ့တနည်းဘာဖြစ်ပါလဲဟဲ့ဟဲ့ဘာလဲဘာလဲဒီရက်ဒီရက်မီးဖုန်းဖုန်းတမီးဟန်ဖုန်းအမီးနေလားမီးရဲ့ဟုတ်လားအော်လူတွေပြောပြောနေဟန်ဖုန်းတော်တာလားအမေကလည်းဒီမှာများလေလို့မေခဏရင်မေအဲ့ဒီမှာဖုန်းမေလို့တမိခင်းနေပြီတော့လားရှင်းပြလိုက်မင်းကငါ့ကိုသိကြည့်စကိုရည်ပြောမိတာမှချမမင်းတော့ခင်ဗျာရှင်းပြထုတ်လေငါ့ကိုအစမ်းသိကျင်နေတော့ငါကမင်းရဲ့ဝိုင်းသခင်လို့မှတ်ထားလိုက်ပါဦးဒီမှာရှင်းရလိမ့်မယ်သရမိုက်ရိုက်စုပ်ပဲရုံမှာတော့အောင်စမ်းကြရလို့ပဲမင်းပဲဆိုလို့လေဟွန်းညမဝါရားတွေကိုခိရောက်တုံးချရတာလေဘာလို့အဲ့လိုတော့ဒေါသကြီးထွက်နေရလဲအခုငါဖုံးဆက်တာကမင်းကိုငါစီးတယ်နော်ဝိုင်းလေးတက်တော့ဘူးမတော့ဘူးအဲ့ဒီဝိုင်းကျမဘယ်တော့မှမတော့နိုင်ဘူးမတော့နိုင်ဘူးမင်းမှငင်းပိုင်ခွင့်မရှိပါဘူးဘာလို့မရှိရမှာလဲကျမစိတ်နဲ့ကျမကိုကျမမှသုံးဖြတ်ပိုင်ခွင့်လည်းရှိတယ်ကျမမှငင်းပယ်ပိုင်ခွင့်လည်းရှိအေးရှင်ယူနေလားရှင်ယူနေတယ်ဆိုလို့ရှင်ရှင်ပတ်နာယူရဲ့ဖြစ်ကွာငါဇူးနေတာမဟုတ်ဘူးငင်းဇူးနေတာအေးငါမှမင်းကိုဒီးတဲ့ဇူးအောင်ထတ်လုံနိုင်လေနောက်ထပ်ဇူးွက်တွေအများကြီးရှိတယ်အဲ့ဒီဇူးွက်တွေကိုထတ်နင်းတဲ့မနင်းတဲ့ဆိုမင်းဝိုင်းတော့မလားမတော့ဘူးလားဆိုရမှာမတော့ဘူးမတော့ဘူးအဲ့ဒီဝင်ကျွန်မဘယ်တော့မှမတော့ဘူးချက်ပတ်သက်တယ်လုံးဘယ်တော့မှမတော့နိုင်ဘူးကျမဘလို့အဆောင်ဆုံးအဲ့ဒီဘာကိုကျမမတော်ဘူးနားလေလားကောင်းပြီလေအဲ့ဒါဆိုမနဲ့ဖက်မနဲ့သောသောမင်းစီကိုငါလက်တော့ရော့တပါလေလက်တော့Thank you.
အလိုမနှင်းစီကိုပိုးလိုက်တဲ့မင်းရဲ့တပ်ပုံလှတာလေရမရရဲ့လားဆိုတာသိစင်လို့ဖုန်းဆက်လိုက်တာရှင်ကျွန်မဘာလို့အလိုကြီးရလဲမင်းမဲကိုပြောခဲ့တယ်မလားမိုက်ဆိုင်စုတ်ပစ်အောက်တန်းစဇုံမှာကောက်ကျစ်တဲ့သူဆိုအဲ့လိုလူတယောက်ကအခုတော့လုံးရမျိုးလုံးတာတဘာဝကြပါလေဟုတ်တယ်မလားနေုံနောက်တစ်ခုနင်းကိုတတိပေးထားခြင်းတာကို့မှာဂူပိုလိုက်တဲ့ဓပ်ပုံလေးမင်းရဲ့အစပုံလေးတွေအများကြီးရှိတယ ဖြစ်နိုင်ပါ့ကွာ။ဟဲ့အမေလူမားဖြစ်ပါလိမ့်မယ်။အာဟဲ့။ငါဘာကိစ္စလူမားရမှာလဲ။မနှင်းစီငါမမမိပဲနေပါမလား။မနှင်းစီမှာမနှင်းစီအစ်စ်ကွာ။ငါဘောမှာလေ။မနှင်းစီလောက်ရိုးသားဖြူစင်တဲ့မိန်းကလေးမျိုး။မနှင်းစီလောက်ရင်ကျေးတိမ်ွေတဲ့မိန်းကလေးမျိုး။ငါတကားမှမတွေ့ဘူးသေးဘူး။အခုမင်းပြောတဲ့အကြောင်းကနေရောငါဘလို့မှလက်ခံလို့မရဘူးဖြစ်နေ။เอ๋งาแลบะรู้มาไม่ยอมจีไหนลูกเมษีโพ่งเสร็จไปจ้องจ๋าอะบ่กว่าเฮ้ยอะกองซ้องน่ะมันยังกองขณะเปลี่ยนเส้นละแหละกว่าพี่รอมิ้นโหยเงินชิ้นไหนตุ๋ยผีชิ้นน่ะอะกองซ้องแหละเอ้ดิงามินิเปลี่ยนยังกองเปลี่ยนละแกมั้ยเอ้ยก้องน่ะไงเนี่ยดาบันน้อยยอกดิลูกผิดบ่ก็แล้วมันนี่ดินี่ไปก่อนแล้วนี่ไปบาดีเดียวเนี่ยนี่ถั่วบาดแล้วนี่นี่ตะเกเจนเนี่ย
မီးအလုံးပြုတ်သွားတဲ့မီးကိုမတွေးတာကြာလို့အဲ့ဒါသတိရလို့လာတာတဲ့ဒီဘာပြောနေလဲသမီးမီးအလုံးပြုတ်သွားတာအမေလည်းဘာမှမသိရပါဘူးအလုံးသွားမယ်သွားမယ်နဲ့မင်းတို့သွားပြီးတော့ပါလိတော့ကြည့်ရတယ်သမီးရဲ့အမေတို့သားပြီးနေရပါလိအတဲလို့ဝဲပလူလေးဆက်ကြနေကြအခုဘာဘာလို့ပို့ခွဲလာတာလဲအမေကိုပြောပါဦးသမီးရဲ့ပြောပါဦးသမီးရဲ့တောက်ထားရဲ့အမေမေသမီးလေးရအဲ့စီလာအောင်မိုက်လိုက်မယ်လို့အမေမေဘာမှမပြောလိုက်ရဘူးသမီးရဲ့သမီးမေဘာမှမပြောလိုက်ရဘူးအမေမေဘာမှမပြောလိုက်ရဘူးကျန်ကြမှာရက်ဆက်လိုက်တာပါမနေ့ဒီလိုကြည့်ကြည့်မင်းလေးမျိုးဒီလိုပြည့်စုံကကြုံရတယ်မနေ့ဒီမင်းတရားပါဘာငါ့ခံရကြည့်မခဲ့ပြီမောင်အင်းနဲ့စီလည်းမထိုက်တယ်တော့ပါမောင်နဲ့စီကိုမေးလိုက်နေ့စီပေါ်နေနေ့စီရှိပါအတိပဲမရှိရဘူးမပြောနဲ့ပါနဲ့မောင်မင်းကြီးချစ်တာမင်းကြီးရဲ့အလားမင်းကြီးရဲ့အပြုစင်ဘဝချစ်တာမှမဟုတ်ဘူးမင်းကြီးရဲ့နှလုံးသားမင်းကြီးရင်ထဲကရိုးသွားပြုစင်တဲ့နှလုံးသားကိုချစ်တာအခုမင်းကြီးကရိုးသွားဖွင့်ရဝန်ခံပြီးအဲ့တော့မောင်ရှောင်ပြေးပြီးသွားပါလားမောင်အဲ့လိုရောင်းချမ်းမှုမဟုတ်ပါနဲ့ခွေးတော်မှာမနေ့ကဘာပြစ်မှမရှိဘူးဘာပြစ်မှမရှိတဲ့သူတယောက်ကမောင်ဘာဖြစ်လို့ခွင့်မလို့ပြင်းနေလဲမောင်မောင်မင်းတို့တကယ်များလိုက်ခွင့်လို့ပြင်းနေခွင့်လို့ပြင်းနေတော့မနေ့ကမနင်းစီပေါ်ချစ်တဲ့မောင်ချစ်ကအားလုံးခွင့်တော်နားလည်ပေးနေတယ်မနင်းစီမနင်းစီမောင်လက်ထပ်မယ်မနင်းစီဘာပြောမှန်းမပြောမနင်းစီအမမနေရမှာပေါ့မလားအိမ်မက်မင်းနေရဲ့ဆိုရင်လေမနေ့ကမမက်ချင်ဒီအိမ်မက်ဆိုးရနေနှုတ်ထားရတော့။ပေါင်နဲ့မနေ့စီလိုရဲ့ဘဝနှစ်ခုပေါင်းဆက်ပြီးအနာဂတ်မှာမောင်တို့ဘဝတစ်ခုကိုပြောလို့ရှိရင်တိဆောက်ကြအောင်လေ
มันนี่สิอ้างเลยสิเต็มเลยสิเดียวมองทุบไปเลยเนาะวันนั้นไปทำอะไรมองนี่สิเอาคนละหน้าเลยเปล่านี่สิเลี้ยงวันมาเลยเอาเลย เนนสิวายจะคว้านแน่งานเนี่ยนิ้วเศร้าเนี่ยจ้าละนี่บาลุ่มลาบีกูมาจีจงมาจะมาเช่นเดียวเป็นลูกเจ้าเนี่ยมาไม่ลาหรอกจะมาบีนามาจะมาสร้างกองงานเลยคุยกับบีจะมาเห็นจิตใจมาเพียงยังไม่จบจะมาเช่นเดียววายจะคว้ามาด้วยวายกูจะทำอะไร哪里？哪里？哪里？ 阿妹，阿妹，妈，我都忘了，把你打了没？阿妹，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 妈，你又忙忙呀？你把你打了没？
ရှိဘူး你弄啥？你弄啥？马连理，马连理，马连理，你这咋不弄？没了，这个又叫咱自己家的过，那明天你老来嘛行吗？ ไว้ตะเคียนสรว่าရှင်กูเป็นไม่ดีกว่าก็ไม่ตอกบ่ใช่ๆจม้าไม่ตอกไว้ตะเคียนสรว่าบ่รู้แล้วติฉันโหลจม้าไอ้นี่แหละต้องจังซาไปต้องเสร็จไล่ตาโกคิมังเตยชื่อมันเลยจม้าโหลเจนน่ะเนี่ยเว้ยสิมันเก้งนี่อยู่แต่บ่ยในซ้องนี่ล่ะเว้ยเป็นมั้ยไล่ตาชื่อ เมียงาฉิดตุเป็นงาบ่มามาสิดาไอ้หรอมีงาสิงคนไหนจ้องอ่ะปี้ๆย้อสุบีงาลุบไปแล้วก็ลุบไปกาบาเจ้าไอ้เย็นเอาไปมาတော့ရှင်บ่ดูแล้วสว่าจม้าก็ไปเนี่ยเลยเปล่าเต็มมาเลย
จะมาเลยตุ้ยเนี่ยกูตาเนี่ยกูเว้ยชิ้นใหญ่วันตะเคราะห์ยาสาวจะมาสวยแล้วนี่พี่แกชิ้นชิ้นใหญ่มาละบาลูมูร์จะมาเยี่ยชูแล้วไหมขนาดนั้น ที่ว่าเนี่ยถ้าซื้อไหวมามันนี่สิเอ๊ะที่แท้มาบาไอ้ซื้อมามาขัดเอาอ่ะอัจฉริยะนี่ตอกเลยป่ะตุ้ยปู่ตองก็มาเลยตุ้ยแล้วสุดตัวละป่ะ ตัวยามสูบเองตัวบุหรี่จริงๆเลยก็ไม่ใช่นะลูกอ่ะงาบัวเอาเจ็บที่ให้ลูกยุ่งมาเฮ้ยงาไม่เอาสักเจ็บลูกจะมา ก็ตื่นเลยทุกสัปดาห์ใช่แล้วเนี่ยอ๋อเขาไปชิวอะไรกันทั้งนั้นเลยตื่นเลยเฮียโอ้มาเลยโอ้มาเลยโอ้เลยมันนี่ดิมันนี่ดิฮัลโหลมามันนี่ดิ ใส่บุหรี่อะมันนี่สิมันนี่จะกูไปเอาเนี่ยเลยมาเอากูจริงๆเลยแบบนี้ไหมคือนาฬิกามาแม่ไม่เปล่าหรอกเด็กๆจะจะน่าทำดีมากเปล่าเลยมันนี่มองน้าทำดีนี่สิมองเด็กๆเดียวสิมาจริงๆชีวิตเรา你怎么能为上多？马林子，马林子，把你小表拿来。马林子，你把话别给马林子呀。
Yang dia bawa. เตียนเนี่ยสิจะตัวเมียสาเอาชัวร์เอาเดียวเที่ยวไปเสียจ้าเนี่ยเด็ดจ้ามาเอาหัวจิตเดมา มานี่สิมาเลยมานี่สิลูกมามามานี่สิเดี๋ยวก็มาเอาชิดมานี่สิเบบอยอย่าอย่าบลูอัจฉริยะแบบนี้มาเอาสิบิชิดนี่บ้ามานี่สิมาเสียอีสักครั้งนี่สิเจนนะเจ้ามาเอาเนี่ยมาใช้แต่ในบ้าน มาอันนั้นมันเลี้ยงไปอวิสุมาตุกิกามาเลยมาเนี่ยดิมาเนี่ยดิกูไปย้อนเลยอะไรกูไปมาเลยมาเนี่ยดิกูไปมาเลยมาเอากูชิ้นนี้ไล่แค่ไหนมาเนี่ยดิไปมาเลยเบี้ยวมามานี่สิมานี่สิมานี่สิมาวันนั้นไปทำอะไรสิมานี่สิมานี่สิกูมาเลยมานี่สิมานี่สิมาวันนั้นไปทำอะไรสิมานี่สิมาทำอะไรไปมานี่สิมานี่สิ